တန်ဟက်ခေါ်ထားတဲ့အိုနာနာနဲ့အန်တိုနီကမန်ယူအတွက်ဂျင်းတွေလားဒက်လူမျိုးညီပြတန်ဟက်ကသူ့ရဲ့တပည့်တွေကိုယုံကြည်မှုလွန်ကဲတယ်လို့ယူဆရပါတယ်တဟက်ခေါ်ထားတဲ့ကင်မရွန်ကိုသမားအိုနာနာနဲ့ဘရာဇီးတောင်ပိုင်းကစားသမားအန်တိုနီတို့ကမန်ယူအတွက်ဂျင်းတွေလားလို့ထင်စရာဖြစ်နေပါတယ်။အိုနာနာဆိုရင်ပေါင်တန်း40ကျော်နဲ့မန်ယူကိုရောက်လာသူဖြစ်ပြီးအခုထိအပြောဆိုမလွတ်ပါဘူး။ဒီရာသီမှာလက်စွမ်းအတက်ကျမြန်လီတာကအားနေချက်ပါ။အိုနာနာဟာအင်တာမီလန်နဲ့ချန်ပီယံလီဂ်ဒုတိယရခဲ့စဉ်ကရှစ်ပွဲပေးကိုမရှိခဲ့ပါဘူး။မယူသိနဲ့ကြပြန်တော့အုပ်စုတွင်ပေးကိုအများဆုံးစည်ဝင်ဖြစ်ခဲ့ရပြီးတပွဲသာပေးကိုမရှိခဲ့တာပါတန်ဟက်ကပေါင်82တန်းနဲ့ခေါ်ဝထားတယ်ဘရာဇီးတောင်မန်လူအန်တိုနီဟာအခုထိဘာမှမစွမ်းသေးပါဘူးအန်တိုနီဟာမယူနဲ့နောက်ဆုံး26ပွဲကစားခဲ့ရဂိုးလုံးဝမရဘဲစချိန်သာဂိုးဖန်တီးထားပါတယ်တန်ဟက်ကသူ့ရဲ့တပည့်ကျော်တွေကိုဘယ်လောက်ထိစိတ်ယုံကြည်မလဲဆိုတာစောင့်ကြည့်ရမှာပါ